ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါရှင်ကျွန်မကတော့တင်ဆက်သူဟန်တီဦးဖြစ်ပါတယ်ဒီနေ့မှလည်းပရိသတ်ကြီးတို့အကြားတကယ်ကိုကြောက်စရာကောင်းပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့ဖြည့်ရဗီဒီယိုဖိုင်လေးတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆုံးထိစီးမျောခံစားပြီးကြည့်ရှုလိုက်ကြရအောင်နော်Romantic Mystery Boy အခုတပုတ်ကတော်တော်လေးကိုထူးဆန်းပြီးတော့ TikTok မှာတင်ချတဲ့ဗီဒီယိုတစ်ပုတ်ဖြစ်ပါတယ်။ဒါပေမဲ့မူရင်းတင်ချတဲ့ source ကိုတော့အတိအကျမသိရပါဘူး။ဗီဒီယိုကို Barranquilla Colombia မှာရှိတဲ့တိုက်ခန်းတစ်ခုမှာနေထိုင်တဲ့လူတစ်ယောက်ကရိုက်ကူးထားတာဖြစ်ပါတယ်။သူကအမေနဲ့ဆိုသလိုမိမတယောက်ကိုကြွေးတယ်လို့အတန်မျိုးတွေကြားရပါတယ်။ဒါကြောင့်ဒီနေ့တော့သူကသူ့ဖုန်းကိုထုတ်ပြီးဗီဒီယိုစတင်ရိုက်ကူးဖြစ်သွားပါတယ်။အဲ့ဒီခါမှာတော့ဒီရာကိုတွေ့လိုက်ရပါတယ်။Niño. ခလီလီတယောက်က TV စင်ဘီနားမှာရုတ်တရက်ပေါ်လာပြီးရုတ်တရက်ထိုင်ချလိုက်တယ်လို့မျိုးတွေ့လိုက်ရပြီးတော့သူချက်ချင်းသွားကြည့်တော့အဲ့ဒီကောင်လေးကလုံးဝမရှိတော့ပါဘူး။ဗီဒီယိုရဲ့မူရင်းတင်ထားတဲ့ source ကိုအတိအကျမသိရတဲ့အကျွတ်ဒီဗီဒီယိုကအတုလားအစ်စ်လားဆိုတော့ခွဲခြားရခက်ပါတယ်။ဒါပေမဲ့ညီမအမြင်ရပြောရမယ်ဆိုရင်တော့ဒီကောင်လေးရဲ့ပုံစံကြည့်ရတာလူပုံစံနဲ့အတော်လေးကိုတူပါရဲ့ရှင့်။တကယ်လို့ပြောဖို့သိတော့မဖြစ်နိုင်ပါဘူး။ဒါပေမဲ့ဗီဒီယိုလေးကထူးဆန်းတဲ့အတွက်ပရိသတ်တို့အတွက်တင်ဆက်ပေးလိုက်တာဖြစ်ပါရဲ့ရှင့်။ပရိသတ်တို့ကရောဒီဖြစ်ရနေပတ်သက်လို့ဘယ်လိုထင်ပါသလဲရှင့်။အောက်ကကွန်မန့်မှာဆွေးနွေးသွားလို့ရပါရဲ့ရှင့်။ The Magnet Paranormal အခုတပုတ်ကတော့ YouTuber Adrian ကိုရိုင်းတရေချောက်တယ်လို့နာမည်ကြီးရဲ့နေရာမှာတွားရောက်စူးစမ်းချတာဖြစ်ပါတယ်။အကယ်၍တင်တာတရေတွေကိုစူးစမ်းရှာဖွေဖို့တွားမယ်ဆိုရင်အစိုးဆုံးအခြေအနေကြီးဖြစ်နိုင်တယ်လို့ခန့်မှန်းထားရပါမယ်။ဒါပေမဲ့ Adrian ကတော့ခန့်မှန်းထားဖို့မပေါ်ပါဘူးရှင့်။အလုံးမေးမြင်လိုက်ကြလားရှင်။စပင်းရှိရှိနဲ့ကြောက်စရာကောင်းတဲ့မိမကြီးတယောက်ကလေပေါ်တက်နေပြီးအပေါ်ကမင်းချက်ကိုဖြတ်ပြီးတော့ပျောက်သွားပါတယ်။အပေါ်ကိုတက်သွားတာတော့တော်တော်လေးကိုရှင်းပါတယ်။တချို့ကပြောကြတာကတော့ဒီဗီဒီယိုကအက်ဒစ်လုပ်ထားတာဖြစ်နိုင်တယ်လို့ထင်ကြီးပေးကြပါတယ်။ဒါပေမဲ့လေဗီဒီယိုလေးကတော်တော်လေးကိုကြောက်စရာကောင်းတဲ့အတွက်ပရိသတ်တို့အတွက်ရွေးချယ်ပြီးတော့တင်ဆက်ပေးလိုက်တာဖြစ်ပါတယ်။ပရိသတ်တို့ရဲ့ထင်မြင်ချက်တွေကိုလည်းအောက်ကကွန်မန့်မှာပြောခဲ့ပေးလို့ရပါတယ်ရှင်။The Metal, The Witch အခုဒီဘုတ်မှာတော့ information အတိအကျဖော်ပြထားတာမရှိတဲ့အတွက်စူးစမ်းရှာဖွေသူတွေကဘာကြောင့်အဲ့ဒီနေရာကိုသွားလဲဆိုတာတော့ထင်ရှားမသိရပါဘူး။ဒါပေမဲ့လူတို့ချို့ကတော့ဒီမှာဆုံးမရှိရလို့ပြောကြပါတယ်။ဗီဒီယိုလေးကိုကြည့်လိုက်ကြရအောင်နော်။အလုံးမေးမြင်လိုက်ကြလားရှင့်။ကြောက်စရာကောင်းတဲ့မိမတယောက်ကကင်မရာတစ်တဲစီကိုလေးဘက်ထောက်ပြီးတော့ရှောက်လာတာပါ။သူ့ပုံစံကြည့်ရတာတော့တော်တော်လေးကိုလန့်စရာကောင်းပါလေ။စူးစမ်းရှာဖွေသူတွေကတော်တော်လေးလန့်သွားတဲ့ပုံစံပါပဲ။အဲဒီမိမရဲ့မျက်လုံးတွေကအလင်းရောင်တောက်နေပြီးဒီမရဲ့အပြုတ်မှုတွေကလည်းလူတယောက်ပုံစံနဲ့မတူပါဘူးရှင့်။ဒီမခံမှန်းချက်အရဆိုရင်တော့ဂျာကလူများပြောနေကြတဲ့ဆုံးမလား။ဒါမှမဟုတ်စားတော့မစားရတဲ့အတွက်လူတွေကိုတွေ့ရနဲ့စားတော့လိုက်တောင်းတာများလားဒါမှမဟုတ်ဒီမိမကတခုခုဝင်ပိုးခံနေရတာလားအမျိုးမျိုးစဉ်းစားစရာပါပဲပရိသတ်တို့ရောဒီဖြစ်ရနဲ့ပတ်သက်လို့ဘယ်လိုထင်ပါသလဲရှင် The Nightly Paranormal Chain အခုတပုတ်မှာတော့ Paranormal MR YouTube Channel ကိုတည်ထောင်ထားတဲ့စူးစမ်းရှာဖွေသူတစ်ဖွဲ့ကဒီနေရာမှာတရေအရန်ချောက်တယ်လို့ကြားတဲ့အကျွတ်ဒီမှာကင်မရာထောင်ထားခဲ့ပြီးဗီဒီယိုရိုက်ကူးထားခဲ့ပါတယ်။အဲဒီခါမှာတော့ဗီဒီယိုထဲမှာဒီအရာကိုတွေ့ရှိခဲ့ပါတယ်။ကြည့်လိုက်ရအောင်
Jauh di antara cahaya, dua lihu senau lawan ibar. Mati ini lu dia time bio, kongu so ni dulu babi. Arinau maro kongu naupe ku dua lihu. Di sini aga dua lihu lampu kau mari. Susah sahwe tu riga, tegebe, tegi cahaya dahu jago milai jala. Tama mahu teruga jauh di season pendi tarik video jebola. Dua lihu cahaya zia kau maro amma mabeshe. Di ni video liga ro di mari me pisau nababeshe. เราเห็นจีมาเลยคุณลุงมีเส้นเวลาวูกลางวิโยเจ้าสียาเก่าเนี่ยพี่เย่วิดีโอฟังเรื่องนี้เส้นเวลาสียาเก่าโน่นนั่นเลยผมวิริกะวิดีโอเล็กๆโจ้ซาบิโยชาคุยเดซาปิดามาพี่เดจ้าอารมณ์เบ้เมียนมาเบียสามโยอาเป้จ้าบุไปขอไลน์จีมาเลยเช่นแต่ส่วนนี้เราเห็นจีมาเปียโซจามิโนอารมณ์เบ้เจ้า